အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့ကျွန်မကပေါ့နော်ဒီမှာ insert ထဲမှာကျွန်မတို့ကဒီ PowerPoint တွေကိုပေါ့နော်ဒီ date and time တွေထည့်မယ် slide number တွေထည့်မယ်ဒီလိုပုံစံလေးဘယ်လိုမျိုးလုပ်ရလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်တော့အရင်ဆုံးအနေနဲ့ကျွန်မတို့က slide number ထည့်မယ်ဆိုရင်ကြိုက်တဲ့ slide မှာပေါ့နော်ကွာထောက်လိုက်ပေါ့နော်အရင်ဆုံးအနေနဲ့1ကထည့်မယ်ဆိုရင်တော့1ကို click ပေးလိုက်ပေါ့နော်2မှာselect ပေးလိုက်ရတယ်เนาะကြိုက်တယ်လို့ပဲဒါဆိုရင်တော့အရင်ဆုံးကျွန်တော်တို့က slide 1ကို select ပေးလိုက်မယ်ပြီးတဲ့အခါမှာဒီ insert ထဲမှာဒီမှာဆိုရင် header and footer ရှိတယ်ဒါမှမဟုတ်ရင် date and time slide number ဒီနှစ်ခုကနေလည်းသွားထည့်လို့ရတယ်အားလုံးအရင်ဆုံးကျွန်တော်တို့က header and footer ကိုရွေးလိုက်ပါမယ်ဒါဆိုရင်သူကဒီလို box လေးကြာလာရယ်เนาะအပေါ်ဆက်တင်လိုက်မယ်ဟုတ်ပြီဒီမှာဆိုရင်တော့ date and time ကိုသူက slide မှာ date and time ထည့်မယ်ဆိုရင်ဒီညာလေးကိုအမှတ်ချစ်ပေးလိုက်date နဲ့ time ဒီမှာဆိုရင်သူ့ရဲ့ date ကပေါ့နော် update automatically ဆိုရင်ဒီ slide ကအခုဆိုရင်ကျွန်မကဒီနေ့မှာစပြီးထည့်လိုက်တယ်ဒီဟာကိုပေါ့နော်ရွေးထားတဲ့အတွက်နောက်နေ့ပြန်ဖွင့်ရင်သူ့ရဲ့ဒီမှာဒီ PowerPoint မှာတွေ့ရ slide ကနောက်နေ့အတွက်ဆိုရင်26ဖြစ်နေလိုက်မယ်တကယ်လို့ဒါ fix ထားမယ်ဆိုရင်ကျွန်မကအခုဒီ PowerPoint မှာအခုဒီနေ့မှာပြင်လိုက်တယ်နောက်နေ့ပြန်ဖွင့်ရင်လည်းဒီ date ပဲဖြစ်နေမှာပဲเนาะဒါ fix ပေါ့နော်update ဖြစ်နေခြင်းเนาะဒီမှာ update ကိုရွေးပေးလိုက်ပါเนาะပြီးတဲ့အခါမှာ slide number တက်တဲ့အခါမှာသူကဒီမှာဆိုရင် slide number လေးကိုရွေးပေးလိုက်မှဒါမရွေးဘူးဆိုရင်ဒီမှာဒီ slide ရဲ့ design ပုံစံက slide number တွေကိုဒီလိုနေရာတွေမှာတက်တာဒီ wine လေးတွေမှာပေါ့နော်အခုကျွန်မ slide number လေးကိုကျွန်မရွေးလိုက်မယ်ပေါ့နော်ရွေးလိုက်ပြီးရင်ဒီနားလေးကိုကြည့်လိုက်ဒီနားမှာ intersect ကလေးဖြစ်သွားတယ်เนาะဒါလေးက slide number တက်လိုက်တဲ့အတွက်သူ့မှာပေါ်လာရပေါ့နော်ဟုတ်ပြီတကယ်လို့မတက်ချင်ဘူးဆိုရင်လည်းရတယ်เนาะဒါဆိုရင် slide number လေးကျွန်မအမှန်ချစ်ပေးလိုက်ပြီပြီးတဲ့အခါမှာ apply to all လို့ရွေးလိုက်ဟုတ်ပြီနော်apply to all ဆိုပြီးတော့တကယ်လို့ apply ကိုရွေးလိုက်မယ်ဆိုရင်သူကဘာဖြစ်လဲဆိုရင်သူ့တရွက်ထဲမှာပဲကျွန်မကတက်တယ်လို့ဖြစ်သွားမှာနော်အခု slide number 2ကိုကြည့်လိုက်လုံးဝမရှိတော့ဘူး slide number 1မှာတော့ဒီမှာတက်ထားတယ်ဒီမှာအောက်မှာ date ပါတယ်ကျန်တဲ့ slide တွေကြည့်လိုက်ဘယ် slide မှာမပါတော့ဘူးပေါ့နော်ဒီလိုပုံစံလေးတွေဖြစ်နေရပါတော့ဒါဆိုရင်ကိုက slide အကုန်လုံးကိုတက်ချင်တယ်ဆိုရင်တော့သူ့ကိုပြန်သွားမယ် header and footer ကိုရွေးမယ်ရွေးပြီးတဲ့အခါမှာစောစောကကျွန်တော်တို့အခုရွေးထားတဲ့ဟာတွေကို apply to all ဆိုပြီးတော့ပေးလိုက်ပေးလိုက်ပြီဆိုရင်တော့ဒီမှာကြည့်လိုက်ဘယ် slide ရောက်ဒီမှာ3မှာလည်း4 slide 5ဒီလိုမျိုးလေးတွေเนาะဒီမှာဆိုရင်သူ့ရဲ့ slide number လေးရဒီ wine လေးထဲမှာဟုတ်ပြီဒါကသူ့ရဲ့ design နဲ့ဆိုင်တယ်เนาะသူ့ရဲ့ slide number တက်တဲ့နေရာဒီနားမှာမဟုတ်တခြား design တွေတစ်ခါကြရင်ဒီလိုနေရာလေးတို့ဒီလိုချိတ်လေးတွေမှာတော့အဲ့လိုပုံစံလေးတွေလည်းပေါ်တယ်ဟုတ်နော်ဒါက design နဲ့ဆိုင်ပါတယ်ဟုတ်ပြီဒါကတော့ slide number ကိုတက်တဲ့ပုံစံလေးပါတကယ်လို့တစ်ခုချင်းစီတက်ချင်တဲ့ဒီ header and footer မဟုတ်ဘဲနဲ့ဒီ date and time ဆိုရင်ဒါက date and time တစ်ခုတည်းတက်တယ်ဒီလိုမျိုးဒီကနေလည်းသွားလို့ရတယ်နောက်တစ်ခုပေါ့နော် slide number ဆိုရင်ဒီကနေလည်းသွားပြီးတော့တက်လို့ရတယ်ပေါ့နော်ဒီပုံစံဘယ်ကနေသွားအကုန်အတူတူပါပဲပေါ့နော်ဟုတ်ကဲ့ဒါကတော့ဒီကိုယ့်ရဲ့ PowerPoint တွေကိုပေါ့နော် slide number တွေ date and time လေးတွေပေါ့နော် fix date and time ဆိုရင်လည်း fix ထားမှာလားဒါမှမဟုတ် update automatically လုပ်မှာလားစသဖြင့်ပေါ့နော်ရွေးချယ်ပြီးတော့သုံးလို့ရတဲ့ပုံစံလေးပဲဖြစ်ပါရဲ့ရှင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်